သင်ဟာ SPS မြန်မာပိုင်းနဲ့အတူရှိနေတာဖြစ်ပါတယ် SBS မြန်မာပိုင်းကိုအင်ကာနဲ့စနေနေ့ည10နာရီမှနားဆင်နိုင်တယ်လို့အွန်လိုင်းကနေလည်းအချိန်မီနားဆင်နိုင်ပါပြီစစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းတနေ့ခွဲခန့်အကြာမှာတော့မြန်မာနိုင်ငံရဲ့နိုင်ငံရေးဖြစ်စဉ်တွေမှာနိုင်ငံတကာရဲ့ပါဝင်မှုတွေအကောင်းလာတယ်လို့ဆိုကြပါတယ်အခုရက်ပိုင်းအတွင်းနိုင်ငံရေးဆွေးနွေးမှုတွေတဲ့ပါအာဆီယံကိုယ်စားလှယ်နဲ့တရုတ်နိုင်ငံသားရေးဝန်ကြီးတို့ရဲ့ခီးစဉ်ဟာလူအများစိတ်ဝင်စားစရာဖြစ်လာခဲ့ပါတယ်အထူးသဖြင့်အိမ်နီးချင်းအင်အားကြီးနိုင်ငံဖြစ်တဲ့တရုတ်နိုင်ငံရဲ့နိုင်ငံသားရေးဝန်ကြီးဝမ်ယီအာဆီယံဥက္ကဋ္ဌရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ကမ္ဘောဒီးယားနိုင်ငံသားရေးဝန်ကြီးပရက်ဆာခွန်တို့ရဲ့ခီးစဉ်ဟာနိုင်ငံရဲ့ပဋိပက္ခတွေကိုတတ်တာရရစီမလားလို့မျှော်လင့်ချက်တွေလည်းရှိနေပါတယ်နိုင်ငံအနှံ့အပြားနှိပါဖြစ်ပွားနေတဲ့တိုက်ပွဲတွေပုံမှန်အမျိုးမျိုးတက်ဖန်စီခံနိုင်ရတဲ့နိုင်ငံကောင်ဆောင်တွေနှိမ့်ဆက်အကျဉ်းချခံနိုင်ရတဲ့တက်ကြွလှူရှာသူတွေနဲ့စိုးရိမ်စိတ်တွေကြောင့်နိုင်စင်နဲ့အများဖြတ်တန်းနေရတဲ့ပြည်သူတွေအတွက်တော့နိုင်ငံတကာပါဝင်မှုနှုန်းကိုပုံမောမျောလင်းနေကြတာပါပြီးခဲ့တဲ့ဧပြီလကုန်ပိုင်းတုန်းကတော့နိုင်ငံဒီမိုကရေစီပြန်လည်ရရှိရေးအတွက်အဖွဲ့အစည်း900ကျော်ကတရုတ်သမ္မတရှီချင်းပြင်ထံအိတ်ဖွင့်ပေးစာပေးပို့ခဲ့ပါတယ်အဲ့ဒီလိုဆောင်ရွက်မှုရဲ့တက်ရောက်မှုအခြေအနေနဲ့ပတ်သက်ပြီးဒီမိုကရေစီဖွံ့ဖြိုးတိုးတက်ရေးလှုပ်ရှားဆောင်ရွက်မှုကော်မတီ ACDD ရဲ့စီယုံလှုပ်ဆောင်ရေးမှုမတ်တင်စာရှင်လေးကအခုလိုပြောပါတယ်မြန်မာပြည်ကဒီတော်လင်းအင်အားစုတွေတပိတ်ကော်မတီတွေចောင်းသားသမဂ္ဂတွေဒါအပြင်ဒီနိုင်ငံရေးပါတီတွေအပါအဝင်အားလုံးဖွဲ့စည်းပေါင်း900နီးပါးကဒီတရုတ်သမ္မတရှီချင်းပင်စီကိုအိတ်ဖွင့်ပေးစာပို့ခဲ့တယ်အဲ့ဒီမှာအကြံပြုချက်တွေအပြင်ကျမတို့ရဲ့အခြေအနေတွေကိုရှင်းပြတာနောက်လှုပ်သိမ့်လှုပ်ထိုက်တဲ့အလုပ်တွေကိုဒါကိုလည်းတေချာစနစ်တကျနဲ့ရေးသားပေးဖို့တယ်ဒီအိတ်ဖွင့်ပေးစာပေါ်မှာတုံ့ပြန်မှုလျေလို့မမဒီကျမတို့လောလောလာပြစီရဘာမှမရှိတဲ့အပြင်ကိုအခုလိုမျိုးဒီလန်ချမ်းမဲခေါင်အဲဒီဒေတာတွင်အစည်းအဝေးကိုเนาะတရုတ်နိုင်ငံနိုင်ငံသားဝင်ကြီးကိုရင်ကပကံမှာလာပြီးအစည်းအဝေးလုပ်တယ်ဆိုတဲ့အရာဒီအဲကျမတို့ပြည်တွင်းမှာဖြစ်နေတဲ့ပြည်သူတွေရဲ့ဒုက္ခကိုဒါမျက်ခွေပြုလိုက်တဲ့လောရတစ်ခုလို့ကျမတို့မြင်တယ်ဒါအပြင်ဒီလိုမျိုးအစည်းအဝေးကိုပကံပေါ့เนาะပကံမြန်မာပြည်ရဲ့ဒါအနှစ်ဖြစ်တဲ့ပုဂံမှာလာပြီးကျင်းပတယ်ဆိုတာဒီမြန်မာနိုင်ငံကိုဒါဟိုနိုင်ငံတကာမှာလည်းဒီလိုအစည်းအဝေးတွေပြန်လုပ်နိုင်နေပြီအတော့ဟိုခြားနိုင်ငံတကာကဒီမဲခေါင်လန်ရှမ်းကိုလာတက်တဲ့ဟိုအခြားနိုင်ငံအစိုးရခေါင်းဆောင်တွေကိုလည်းဒါဖိတ်ခေါ်ပေးလိုက်တယ်ဆိုတာသူကတော့ပို့ပြီးတော့အစ်စ်အစိုးရနော်စစ်တပ်ရဲ့ဒီလောက်ရက်တွေကိုအစိုးရတစ်ခုအနေနဲ့ကိုအတိမတ်ပြုတဲ့သဘောကိုပို့ပြီးတော့ထင်ထင်ရှားရှားမြင်လာရပြီပေါ့နော်အဲတရုတ်ပြည်အစိုးရရဲ့သဘောထားကိုကျွန်တော်တို့ထင်းထင်းရှားရှားပုံမြင်လာရပြီလို့ပြောလို့ရတယ်။ပြီးခဲ့တဲ့နှစ်ရက်ကလေးကပုဂံမှာမဲကောင်လန်ချန်ပူပေါင်းဆောင်ရွက်မှု9ကြိမ်မြောက်နိုင်ငံသားရေးဝင်ကြီးများအစည်းအဝေးကိုပြုလုပ်နေတာပါ။နှိစင်နေများဖြစ်ပေါ်နေတဲ့မြို့ပြအသီးသီးကဘုံပေါက်ကွဲမှုတွေတိုင်းရင်းသားဒေသအသီးသီးကအတိုက်ခံဖွဲ့စည်းတွေအပေါ်စစ်ကောင်စီရဲ့လေကြောင်းထိုးစစ်တွေဒီလိုပဋိပက္ခတွေကြားမှာတွေ့ဆုံနေတဲ့ဒီစည်းဝေးပွဲဟာပြည်သူတွေရောအဖွဲ့အစည်းတွေကပါစောင့်ကြည့်စရာဖြစ်ခဲ့ပါတယ်။ဒါဟာအနာသိန်းစာကလေးကရင်ဆိုင်နေရတဲ့ CDM လှုပ်ရှားမှုအဖက်ဖက်ကပိတ်ဆို့ခံထားရတဲ့နိုင်ငံတကာအရေးယူမှုငွေကြေးရန်ရာရပ်တန့်စေတဲ့ဘွိုင်းကော့လှုပ်ရှားမှုဒေတာအသီးသီးကစစ်စခန်းတွေကိုထိုးစစ်ဆင်ခံနေရမှုတွေကနေရုံထွက်ဖို့စစ်ကောင်စီကကြိုးပမ်းနေတာလို့ဝေဖန်မှုတွေလည်းရှိနေပါတယ်ဒီတွေ့ဆုံမှုဟာ NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ EAO တွေကိုတွေ့ဆုံဆွေးနွေးဖို့ဖိတ်ခေါ်မှုပြီးမှတစ်ဆင့်ထက်တိုးလှုပ်ဆောင်တာလို့ဆိုနိုင်ပါတယ်။လက်ရှိပုဂံမှာတွေ့ဆုံမှုနဲ့ပတ်သက်ပြီးကရင်ပြည်အတိုင်းအမြန်ခံကောင်စီဝင်ဦးခူးထဲမှုကဒါရုစစ်ကောင်စီဖက်ဝဲအကျိုးပို့ဖြစ်စီတာပေါ့နော်သူတို့ဒီအခုလောကအကြက်တက်ကလာရင်ဆွေးမှုစက်ကလာဒီမှာသူတို့ချက်ပေါင်းရှိတော့စစ်လာတော့ဒီစစ်ကောင်စီတွေကိုလာတွေ့ဆုံဆွေးနွေးတာတို့နောက်ညနေဆွေးနွေးပွဲမှာလမ်းဒီပါလေးပြနိုင်တယ်เนาะအကြံပေးနိုင်တယ်အဲ့ဒါတွေကတော့သူတို့နီးနာပြီပေါ့လေသူတို့ကြိုးစီပွားလေးဆက်ဆက်ဖြစ်နေကြတော့ရှိနေကြတော့ဘလို့ပဲဖြစ်နူးနှက်အကျိုးအများအတွက်ကတော့ဒီစစ်ကောင်စီနဲ့သူတို့ဒီပြည်သူရလာမဲ့တာသူတို့အတွက်ပဲသူတို့စီမခန့်ခွဲမှာပေါ့လေဒီလိုလူထုအတွက်ဆိုတော့စဉ်းစားမှာမဟုတ်ပါဘူးအဲ့လိုဖြစ်နေတော့ဒါကျွန်တော်တို့လူထုကနေဆန့်ကျင်ထားတဲ့စစ်ကောင်စီအဖွဲ့ကြီးစီကလာရောက်ပြီးတော့ကုညီပန်းတူတဲ့ဘုံဖြစ်နေရင်ဒါကျွန်တော်တို့အတွက်ပုံမှန်ဆူဝါအခြေအနေဆူဝါစီတာပေါ့လေ
ဒီကိနီပီနေနဲ့အော်စူရီမူကအစွမ်းကုန်ဖြစ်နေပြီပေါ့နော်ဒီလေကြောင်းရံကကြတော့နေရာကမှာသူတို့အချိန်ကြီးပေးနိုင်တာဟုတ်ဖူဖူတရင်ကြားပြီဆိုရင်ဟိုကဒါလူထူရံသူတို့မကမော်လူထူကပူလို့စူရင်ရတော့မဟုတ်စစ်ကောင်စီရဲ့တရင်ထုတ်ပြန်ချက်မှာတော့တရုတ်နဲ့အတူကုလသမဂ္ဂနဲ့အာဆီယံမှာပုံမှုနီးကပ်စွာပူးပေါင်းဆောင်ရွက်သွားမယ်လို့ပါဝင်ပါတယ် ဒီချက်ကိုတရုတ်နိုင်ငံသားရေးဝန်ကြီးဝန်ကြီးနဲ့စစ်ကောင်စီနိုင်ငံသားရေးဝန်ကြီးဦးဝနမော်လင်းတို့ကအခုလတုံးရက်နေ့အစည်းအဝေးပြင်ပတွေ့ဆုံမှုမှာဆွေးနွေးခဲ့တာပါအဲ့ဒီနောက်ပိုင်းမှာတော့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံကအံ့အားသင့်စရာအချက်ပါဝင်တဲ့ထုတ်ပြန်ချက်ကိုထုတ်ပြန်ခဲ့ပါတယ်အဲ့ဒီထဲမှာမြန်မာနိုင်ငံဒီမိုကရေစီအသွင်ကူးပြောင်းရေးလုပ်ငန်းစဉ်ပြန်လည်
ဒီလိုတွေ့ဆုံဆွေးနွေးမှုမျိုးဟာနိုင်ငံရေးအာဆီယံအထူးတန်ပရက်ဆော့ခွန်တို့ကတွေ့ဆုံဆွေးနွေးခဲ့ကြတာပါ။ကြပြင်ဝန်ကြီးကစစ်ကောင်စီကိုအကြိုက်ခံတွေနဲ့တွေ့ဆုံဆွေးနွေးဖို့တောင်းဆိုထားပါတယ်။အာဆီယံတန်ကိုယ်စားလှယ်ကလည်းတောင်းအောင်ဆန်းစုကြည်ကိုတွေ့ခွင့်ရဖို့မြန်မာအကြံတွေကိုပါဝင်ဖြေရှင်းပေးဖို့တောင်းဆိုကြံပြုထားပါတယ်။ ဒီလိုတွေ့ဆုံဆွေးနွေးမှုမျိုးဟာနိုင်ငံရေးအကျပ်တည်းရဲ့နောက်ဆုံးအခြေအနေမှာပဲဖြစ်ပေါ်လာနိုင်တဲ့လို့ပြောလာသူကနိုင်ငံရေးလှိလာတုံ့တက်သူဦးရဲချောင်းမှာဒီကဲမှာဖြစ်နေတဲ့နောက်ဆုံးနိုင်ငံပြည်ပကတ်ပေါ်တော့အဲ့ဒီဒီရက်တွေနဲ့ဖြစ်နေတဲ့နောက်ကနေရာကဖြစ်နေတဲ့ပြည်ပကတ်ကမဖြစ်ခြင်းဟိုလည်းသူလည်းသူတို့ထိန်းချုပ်မှုမလုပ်နိုင်တော့ဘူးဆိုတဲ့နိုင်ငံရ
ပြည်တွင်းတိုင်းရင်းသားလက်နက်ကိုင်တွေအနေနဲ့လည်းအနာသိန်းစစ်ကောင်ဆောင်ရဲ့ဖိကောက်မှုမှာNC2ထားတဲ့အဖွဲ့တွေကရှစ်ဖွဲ့သားလက်ခံတွေ့ဆုံခဲ့ပါတယ်။ မြန်မာနိုင်ငံရဲ့ငင်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့PBSD မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့PBSD အနေနဲ့လည်းအမျိုးသားညီညွတ်ရေးအစိုးရအငြူကြီးအာနာသိန်းစစ်ကောင်စီနဲ့အာဆီယံအတူကိုယ်စားလှယ်တို့ကိုလည်းတွေ့ဆုံဆွေးနွေးရတဲ့ကြိုးစားခဲ့ပါတယ်။စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်းကတော့နိုင်ငံရေးအကြက်တဲမှာတောင်အောင်ဆန်းစုကြည်ပါဝင်ဖြစ်ရှင်ပေးရေးတောင်းဆိုမှုနဲ့ပတ်သက်ပြီးနိုင်
ဒီတော့ရှိနေချမ်းကြီးပူတိစားဖို့ကျွန်တော်တို့ကတူတဘောတူသားပြီးတဲ့နောက်မှာဆိုရင်ကျွန်တော်တို့ကကျွန်တော်တို့လောက်တဲ့အလောက်ကျွန်တော်တို့အားဆိုင်တဲ့အခင်းကြီးကိုလောက်ကပြီးတော့စုကူဒါရှိတဲ့တင်ပြီးတော့ကျွန်တော်တို့နှလုံးသားထဲမှာသွင်းပြီးတော့အာယူဆိုက်ပြီးတော့အဲ့ဒါကို ဒီဆိုင်မှာမှကျူပန်လှုပ်ဆောင်ဖို့လိုအပ်တယ်ကျွန်တော်တို့ပြည်တော်စုငြိမ်းချမ်းရေးကိုလူလူလာလာနဲ့ရုပ်ရုပ်ကြည့်နေကျွန်တော်တို့ကောင်းတဲ့ပုံနဲ့အောင်ကျူပန်ဆောင်ရတဲ့အချိန်မှာပြည်တော်စုအရေးကိုကျွန်တော်တို့ဟိုတကယ်ပဲဆက်ရောက်ကိုပါရုပ်ပဲရုပ်ကန်ဆန်ရစိတ်ပန်ဆန်ရဒီနေ့ကကနဲ့ဟိုချေစုပ်ပြမလုံနိုင်တည်တဲ့ အခြေခါဒီအဲ့လိုမျိုးဒီစစ်တာအဲ့ဒါကဟိုအဓိကအခက်အခဲတခုလို့ကျွန်တော်တို့ကတော့ကျွန်တော်ကတော့အနေနဲ့အဲ့လိုပဲမှတ်ချက်ကြောက်ကျွန်တော်တို့ PDS ဒီနည်းနဲ့ကတော့ဒီနိုင်ငံရေးပြဿနာကိုဖြေရှင်းမဲ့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 နိုင်ငံရေးပြ
ဒီလိုပြောလိုက်မယ်ဆိုရင်အညာစုတွေကတော့ပါမှာတိတယ်ဆိုတာကျွန်တော်တို့နှစ်ခုတည်းကနားလဲတာတဲ့တဘောတူတာတဲ့ဖြစ်တဲ့အတွက်ကြောင့်မလို့ဒါတွေကမဖြစ်နိုင်ဘူးလို့ကျွန်တော်တို့အနေနဲ့တော့ကျွန်တော်အနေနဲ့တော့အဲ့လိုပဲမှတ်ချက်ပြီးပြောချင်ပါတယ်
နိုင်ငံရေးအချက်အလက်တွေကြမှာမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးခေတ်ဆင်ဟာနောက်ဆုံးပြန်ခဲ့ရသလိုကဏ္ဍအသီးသီးဟာအခက်အခဲတွေကြမှာယုံကန်နေရပါတယ်။ဥဆောင်သူမဲ့ကိုဗစ်-19ရလိုင်းမှာလည်းပြည်သူတောင်းချီတိုက်ဆုံခဲ့ရသလိုအာဏာသိမ်းနောက်ဆက်တွဲတိုက်ပွဲတွေကြမှာလည်းပြည်သူရောလက်နက်ကင်အဖွဲ့အသီးသီးပါတောင်းနေချီပြီးအသက်ဆုံးလုခဲ့ရပါတယ်။ ဒီအချိန်တွေကနေရုံချနိုင်မို့ねထိခိုက်ခံစားရသူတွေကိုပြန်လည်ကုစားနိုင်ဖို့အချိန်မီရေဟာတရုတ်အပါအဝင်နိုင်ငံတကာကြိုက်တုံးမှုတွေကအဖြစ်ထွက်ပေါ်လာနိုင်မလားဆိုတာကတော့ဝေဝဲမရတဲ့အချိန်တွေမှာရှိနေစေပါဒီသတင်းဆောင်မကိုတန်လင်းခက်ကပေးဖို့ထားတာဖြစ်ပါတယ် နောက်ဆုံးရသတင်းတွေဆောင်းပါးတွေနဲ့စက်တန်းတွေမှာပါဝင်ပြီးတော့ဆက်သွယ်မှုလုပ်နိုင်ပါတယ် sbs.com.au/bemis ဖြစ်ပါရှင် ဒါမျိုးသတင်းဆောင်းပါးတွေကိုပိုနားဆင်လိုပါလား Apple Podcast Google Podcast Spotify တို့မှာသင်ပင်ရာဖြစ်ဖြစ်ရယူတဲ့ podcast ကနေပါ